အားလုံးပဲခရစ်တော်၌မင်္ဂလာမနက်ခင်းလေးပါ။တာယာရောမနက်ခင်းလေးမှာအားလုံးကိုယေရှုနာမအားဖြင့်နေ့စဉ်မနက်ဒေသနာအစီအစဉ်ကနေအားလုံးကိုယေရှုနာမအားဖြင့်ကြိုဆိုနှုတ်ခွန်းဆက်တာပါတယ်။ဒီကနေ့မနက်အားလုံးနဲ့ဝေငါအလင်းပေးခြင်းနဲ့နှုတ်ကပတ်တော်ခေါင်းစဉ်လေးကတော့အမှုတော်ဆောင်ကိုထောက်ပံ့ပါဆိုတဲ့ခေါင်းစဉ်လေးနဲ့ဝေငါခြင်းတာဖြစ်ပါတယ်။အထူးသဖြင့်ကျွန်တော်တို့အမှုတော်မြတ်မှာဆွမ်းဆွမ်းတမန်ထမ်းဆောင်ပြီးမှခက်ခက်ခဲခဲပါဝင်နေတဲ့အမှုတော်ဆောင်တွေအတွက်အထူးပဲရည်ညွှန်းပါတယ်။ပတ်စံမတ်တဲ့အမှုတော်ဆောင်တွေရှိတာမှန်ပါတယ်။လူပြင်းတအားပြင်းတဲ့အမှုတော်ဆောင်တွေရှိတာမှန်ပါတယ်။အေဝင်ကလေးအလုတ်မလုတ်ခြင်းတရားမဟောခြင်းအလုတ်မလုတ်ခြင်းပဲနဲ့လစားတော့အများကြီးလူချင်းတဲ့အမှုတော်ဆောင်တွေရှိပါတယ်။ဒီလူတွေကိုစားပြောတာမဟုတ်ပါဘူး။ကျွန်တော်ဒီကနေ့အထူးပဲပြောပြချင်တာကခက်ခက်ခဲခဲနဲ့ကြိုးကြိုးစားစားအမှုတော်ထမ်းဆောင်နေတဲ့သူတွေလာစာအင်မတန်နေပြီးတော့မှစာဝတ်နေရေးအင်မတန်ခက်ခဲတော်ညာလဲပဲကြိုးကြိုးစားစားနဲ့အမှုတော်မြတ်မှာဆွမ်းဆွမ်းတမန်ပါဝင်နေတဲ့သူတွေအတွက်ညီကိုမောင်မတွေကိုအဲ့ဒီလူတွေကိုထောက်ပံ့ဖို့ရန်အတွက်ကျွန်တော်အဓိကခွန်အားပေးသွားမှာဖြစ်ပါတယ်အခြေပြုချက်3ချက်လောက်ရှိပါတယ်3ချက်လောက်တစ်ခါတည်းဖတ်ပါမယ်ဂလာတိဩဝါဒစာအခန်းကြီး6ငယ်6နှုတ်ကပတ်တရားကိုတင်တော်သူသည်တင်ပေးတော်သူအားကောင်းသောအရာရှိသူများတို့ကိုမြဝေစေနှုတ်ကပတ်တော်ကိုကျွန်တော်တို့ကိုဆွမ်းဆွမ်းတမန်ကြိုးကြိုးစားစားနဲ့အမြဲတမ်းတွင်တင်ဆုံးမပြည့်ပြင်နေတဲ့အမှုတော်ဆောင်တွေကိုကျွန်တော်တို့အမြဲတမ်းထောက်ပံ့ဖို့ရန်အတွက်တမန်ကျမ်းစာကဖော်ပြပါတယ်ချက်တော်ညီကိုမောင်တော်တို့တင်ဒီကနေ့တင့်ကိုအမြဲတမ်းနှုတ်ကပတ်တော်ဝင်ငါပေးနေတဲ့သူဘယ်သူပါလဲတခါတလေမှခွန်အားရနဲ့ရတဲ့ဆရာဒီစီမှာပေးလူဖို့ပြောတာမဟုတ်ပါဘူးအမြဲတမ်းလိုလိုတင့်ကိုဆုတောင်းပေးနေတယ်တင့်ကိုနှုတ်ကပတ်တော်တွင်တင်ပေးနေတယ်ဝိညာဉ်ရေးရာမှာတာ၍နားလေသဘောပေါက်လာအောင်တင့်ကိုထူမပေးနေတယ်အဲ့ဒီလိုမျိုးဆွမ်းဆွမ်းတမန်ခက်ခက်ခဲခဲကြိုးကြိုးစားစားလုပ်နေတဲ့သူကိုတင်တာဝန်ကျေဖို့အင်မတန်ရည်ကြီးပါတယ်ဒါကပထမကျမ်းချက်ဒုတိယကျမ်းချက်ကတစ်ကောခန်းကြီး9အငယ်73 74ဖြစ်ပါတယ်ကျွန်တော်ဖတ်ပါမယ်ဓမ္မကိစ္စအမှုကိုဆောင်ရွက်တော်သူတို့ဒီဗိမ္မာန်တော်ကိုအမိပြု၍စားရဒီကို၎င်းရစ်ပူဇော်ခြင်းအမှုကိုဆောင်ရွက်တော်သူတို့သည်ရစ်ပလင်နှင့်ဆက်ဆံ၍စားရသည်ကို၎င်းတင်တို့မတိကြသလောထိုနည်းသူအေးဝင်ကလေးတရားကိုဟောတော်သူတို့သည်အေးဝင်ကလေးတရားကိုအမိပြု၍အသက်မွေးရကြမည်အကြောင်းသခင်ဖျား၏ပင်းညက်တော်မူချက်ရှိ၏စစ်မှန်တဲ့အမှုတော်ဆောင်အေးဝင်ကလေးသာသနာပြုတင်အုပ်ဆရာစသဖြင့်အမှုတော်ဆောင်တွေဟာတခြားလောကီအလုပ်မလုပ်ရဘဲနဲ့အဲ့ဒီအေဝင်ဂလိအလုတ်အမှုတော်ဆောင်အလုတ်အဖြစ်အသက်မွေးဝမ်းကြောင်းဝင်ရမယ်ဆိုတဲ့အခြေပြုကျမ်းချက်ဖြစ်ပါတယ်။မြောက်များစွာတော့အတင်းချုပ်တွေမှာကျမ်းစာကျောင်းတွေမှာအမှုတော်ဆောင်တွေလုပ်မယ်ဆိုရင်အချိန်ပြည့်အမှုတော်ဆောင်လုပ်ဖို့လောကီစည်းပွားမလုပ်ဖို့ဘာလို့တုံတင်လဲဆိုတော့ကျမ်းစာဒီအချက်မှာပြောထားလို့ဖြစ်ပါတယ်။ဒီကျမ်းစာမှာဘယ်လိုပြောလဲဆိုရင်အေဝင်ဂလိတရားကိုဟောတဲ့သူတွေဟာတဲ့အမှုတော်မြတ်ကိုဆောင်ရွက်တဲ့သူဟာအဲ့ဒီအမှုတော်မြတ်နဲ့အသက်မွေးဝမ်းကြောင်းပြုရမယ်အဲ့ဒီအေးဝင်ကလေးမှရတဲ့အလူငွေအားဖြင့်အသက်မွေးဝမ်းကြောင်းလုပ်ရမယ်လို့အဲ့ဒီလိုမျိုးသတ်မှတ်ပေးထားလို့ဖြစ်ပါတယ်ကျမ်းစာကဒါကြောင့်ဒီကနေ့တိုင်အောင်ကျွန်တော်တို့အမှုတော်ဆောင်တွေအချိန်ပြည့်အမှုတော်ဆောင်တွေလုပ်မယ်ဆိုရင်စီးပွားရေးမလုပ်ရပါဘူးတကယ်လို့စီးပွားရေးလုပ်ချင်တယ်ဆိုလို့ရှိရင်တော့ကိုကိုသူများထောက်ပံ့တဲ့သူမရှိသေးတဲ့ခါမှာဟိုမှာရှင်ပေါ်လူတို့လိုမျိုးထောက်ပံ့တဲ့လူမရှိသေးတဲ့ခါမှာလဆာမရှိသေးတဲ့ခါမှာတဲရှင်ချုပ်ပြီးတော့မှအမှုတော်မြတ်ကိုလုံလောက်အောင်သူတို့ရှာဖွေမှကြိုးစားလှုပ်ဆောင်သူတို့တော့လှုပ်လို့ရတယ်တကယ်လို့ထောက်ပံ့ကြေးရနေပြီအလူငွေတွေလောက်နေပြီဆိုလို့ရှိရင်တော့စီးပွားရေးမလုပ်တင်တော့ပါဘူးအမှုတော်မြတ်မှာပဲဆွမ်းဆွမ်းတမန်အကောင်းဆုံးအချိန်ပြည့်ကြိုးစားတင်ပါတယ်ဒါကကျမ်းစာအရပြောတာနော်ဒါကြောင့်ဒီနေရာမှာမိကွန်းတစ်ခုကိုလူရင်းတုံရှင်းဖြည့်ရှင်းမယ်အမှုတော်ဆောင်တွေစီးပွားရေးလှုပ်တင်လားအမှုတော်ဆောင်တွေစီးပွားရေးလှုပ်တင်လာဆိုအဖြေနှမျိုးထွက်ပါတယ်ပထမတစ်မျိုးကထောက်ပံ့သူမရှိဘူးဆိုမှတော့စီးပွားရေးမလုပ်ဘဲနဲ့သူဘလို့လို့အမှုတော်ဆောင်ဆက်လုပ်မလဲဟုတ်တယ်နော်ရှင်ပေါ်လူလည်းဒီလိုလုပ်ခဲ့တယ်လေရှင်ပေါ်လူလည်းတဲရှင်ချုပ်ပြီးတော့မှဝင်ဝင်နဲ့စားဝတ်နေရေးပြည်လေခိုင်းပြီးမှအမှုတော်မြတ်ကိုဆက်ပြီးမှဆောင်ရွက်ခဲ့တာလေတကယ်လို့များထောက်ပံ့ကြီးလုံလောက်နေတယ်ဆိုရင်လို့ရှိရင်တော့စီးပွားရေးလုံးဝမလုပ်တင်ပါဘူးအမှန်ပြောမယ်ဆိုရင်အမှုတော်ဆောင်ကစီးပွားရေးမလုပ်တင်ဘူးဘယ်လိုမျိုးအခြေအနေမှာမှလှုပ်ရလဲဆိုတော့မလွဲတာလို့စာဝတ်နေရေးမပြေလည်တော့တဲ့အခါမှာမှစီးပွားရေးဒီစာဝတ်နေရေးအတွက်စီးပွားရေးဖူလောင်အေးဝင်ကလေးရှေ့လျှောက်တွားဖို့ရန်အတွက်စီးပွားရေးတစ်ခုခုလေးအလုပ်လုပ်တာဖြစ်ပါတယ်ဒါလေးပါပဲတကယ်လို့ဖူလုံနေတယ်ဆိုလို့ရှိရင်တော့စီးပွားရေးလုပ်ကိုမလုပ်တင်တာအမှုတော်မြတ်ကိုဆွမ်းဆွမ်းတမန်ဆောင်ရွက်တင်တယ်တကယ်လို့တချို့ယုံကြည်သူတွေကဟာမဟုတ်ဘူးအမှုတော်ဆောင်လေးလုံးဝမလုပ်တင်ဘူးပြောတဲ့သူတွေအဲ့ဒီလူတွေကိုကျွန်တော်မေးချင်တယ်တင်တို့အမှုတော်ဆောင်တွေကိုလုံလောက်အောင်ထောက်ပံ့နေပြီလား
လုံလောက်အောင်ထောက်ပံ့နေပြီဆိုလို့ရှိရင်တော့အမှုတော်ဆောင်တွေကိုစီးပွားရေးမလုံနဲ့လို့တင်ပြောပိုင်ခွင့်ရှိပါပြီ။တင်းအမှုတော်ဆောင်တွေကငက်ပြက်ပြီးတော့မှတင်ကတော့အမှုတော်ဆောင်တွေစီးပွားရေးလှုပ်တာကိုသွားကန့်ကွက်နေတယ်ဆိုလို့ရှိရင်တော့ဒါမဟုတ်သေးပါဘူး။မှန်ပါတယ်အမှုတော်ဆောင်တယောက်ကစီးပွားရေးလှုပ်တာမတင်တော်ဘူး။ဒါပေမဲ့မတင်တော်လို့ကျွန်တော်တို့ယုံကြည်သူတွေကအမှုတော်ဆောင်ကိုထောက်ပံ့ဖို့အင်မတန်အရေးကြီးတာဖြစ်ပါတယ်။နားလည်ဖို့အင်မတန်အရေးကြီးတယ်နော်ဒါ။ဘာကြောင့်လဲဆိုတော့ကျမ်းစာမှာပြောထားတာရှင်းရှင်းလေးဓမ္မအမှုကိုဆောင်ရွက်တော်သူဟာဗိမာန်တော်ကိုအမိပြုမှစားရတယ်တောက်ရတယ်စားဝတ်နေရပြည်လည်အောင်လုပ်ရတယ်။နောက်ထပ်ကျမ်းချက်တစ်ချက်ဖတ်ပြီးမှခွန်အားပေးချင်သေးတယ်။တိတိခန်းကြီးငါငယ်ဆက်ခွန်ဆက်ရှစ်မှာကောင်းမွန်စွာအုပ်တော်တင်းအုပ်တို့သည်အလူနဆကိုခံထိုက်တော်သူဖြစ်တည်ဟု၍၎င်း။တရားဟောခြင်းဆုံးမဩဝါဒပေးခြင်းအမှုကိုကြိုးစားအားထုတ်တော်သူတို့သည်အလူနဆကိုအထူးသဖြင့်ခံထိုက်တော်သူဖြစ်တည်ဟု၍၎င်းမှတ်ရမည်။အကြောင်းမူကားစဘာနင်းနေတော့နွားဤနှုတ်ကိုမချုပ်သေးရဟုကျမ်းစာလိုက်တစ်ချက်ကလှုပ်ဆောင်တော်သူသည်အခကိုခံထိုက်ပေသည်ဟုလာပြန်၏အမှုတော်ဆောင်တွေငွေကိုမမတ်ရဘူးမှန်တယ်ဒါပေမဲ့အတင်းသူတင်သားတွေအမှုတော်ဆောင်ကိုထောက်ပံ့ဖို့အင်မတန်ရည်ကြီးပါဒီကနေ့ပြောနေတဲ့အမှုတော်ဆောင်တွေကလူပြင်းအမှုတော်ဆောင်တို့မကြိုးစားခြင်းနဲ့အမှုတော်ဆောင်တို့ငွေမတ်တဲ့အမှုတော်ဆောင်တို့အဲ့ဒါကိုပြောတာမဟုတ်ဘူးအမှုတော်မြတ်မှာဆွမ်းဆွမ်းတမန်ထမ်းဆောင်နေတဲ့နှင်းအုပ်တွေတဲ့နောက်ပြီးတော့မှတရားဟောခြင်းဆုံးမဩဝါဒပေးခြင်းကိုကြိုးစားအားထုတ်နေတဲ့သူတွေကိုအလူနဆတော်ပေးပါလို့ကျမ်းစာမှာဖော်ပြတယ်။အဲ့ဒီလိုပြောလိုက်လို့ဆရာရဲမင်းကပတ်စံတအားမက်တယ်လို့ပြောတဲ့သူတွေအများကြီးရှိပါတယ်။တမားကျမ်းစာအရကျွန်တော်တို့ကအမှုတော်ဆောင်တွေကိုထောက်ပံ့ဖို့ရန်အတွက်လမ်းညွန်ပေးတာငွေမက်လို့မဟုတ်ပါဘူးညီကိုမောင်တို့။တချို့လူတွေကအပြောမခံနိုင်လို့အမှုတော်ဆောင်တွေကဒီအကြောင်းကိုမဟောရဲကြဘူး။တချို့အမှုတော်ဆောင်တွေဟောပြီဆိုတာနဲ့ဟာဒီအမှုတော်ဆောင်ကငွေမက်တယ်ငွေမက်သူလဆာတိုးစီချင်းလို့အဲ့လိုဟောတာအာဆရာရဲမင်းကလဆာတိုးစီချင်းလို့အဲ့လိုဟောတာလာလိလာကြည့်ပါကျွန်တော်အတင်းတော်မှာကျွန်တော်လဆာဘလောက်ရနေလဲဆိုတာတင်အံ့ဩတွားလိုက်မယ်ငွေမက်လို့ပြောနေတယ်ဆိုလို့ရှိရင်တော့လာလိလာကြည့် Okay နော်ဆိုလိုချင်တာကဒီကနေ့အတင်းသူတင်သားတွေရောယုံကြည်သူတွေရောအမှုတော်ကိုဆွမ်းဆွမ်းတမန်ထမ်းဆောင်နေတဲ့သူတွေကိုကောင်းကောင်းထောက်ပံ့ဖို့အင်မတန်ရည်ကြီးတယ်အိုမဟုတ်မကကလေးကချီအမှုတော်ဆောင်တွေကိုတော့ထောက်ပံ့ဖို့ကျန်းစာကလည်းမတုံတင်ဘူးနော်ကျန်းစာကလည်းအဲ့လိုလူပြင်းအမှုတော်ဆောင်တွေကိုထောက်ပံ့ဖို့အားမပေးထားဘူးဘသူ့ကိုထောက်ပံ့ရမလဲဆိုတော့ကောင်းမွန်စွာအုပ်တော်တင်အုပ်ဒူရီယာကတရားဟောခြင်းဆုံးမဩဝါဒပေးခြင်းကိုကြိုးစားအားထုတ်နေတဲ့အမှုတော်ဆောင်တွေအဲ့ဒီဒူရီကိုတဲ့အလူနဆနဲ့တော့မှထောက်ပံ့တင်တယ်တဲ့နားလည်ပါစေနော်တန်ရှင်တော်ဝိညာဉ်တော်အလင်းပေးပါစေတရားတွေတရားဟောပေးနေတာတော့တို့တာဝန်ပါငါတို့ကတော့ထောက်ပံ့ဆရာမလို့ခံယူနေပြဿနာပဲအမှုတော်ဆောင်နေတဲ့တရားဟောနေတဲ့ကြိုးစားပြီးတော့မှတင်းအုပ်ဆရာလုပ်နေတဲ့သူကြိုးစားပြီးမှအိမ်ဝင်ကလေးလုပ်နေတဲ့သူကြိုးစားပြီးတော့မှတရားဟောပေးနေတဲ့သူဆုံးမဩဝါဒပေးနေတဲ့သူကိုထောက်ပံ့ပါတင်းမှာထောက်ပံ့ဖို့တာဝန်ရှိပါတယ်အတင်းအာရမတော့မဟုတ်ဘူးနော်ဒီလိုမျိုးတာဝန်ရှိတဲ့စိတ်ကိုတန်ရှင်တော်ဝိညာဉ်တော်ဖော်ပြပါစေတမဟောင်းကျဲမှာလေဝိလူမျိုးကလောကအလုံးမလုံးပဲနဲ့အဤတီလကျန်တဲ့7မျိုးရဲ့စေဖို့တို့ဖို့နဲ့သူတို့ရဲ့စာဝတ်နေရေးကိုပြည်လည်အောင်လုပ်ရတယ်။ဒီနေ့လည်းဒီတိုင်းပဲစစ်မှန်တဲ့အမှုတော်ဆောင်အချိန်ပြည့်မှုတော်ဆောင်တွေကကိုဟောပေးနေတဲ့တရားဟောပေးနေတဲ့ညီကိုမောင်တို့ကိုတရားကိုကြားနေတဲ့ညီကိုမောင်တို့ရဲ့စေဖို့တို့ဖို့အားဖြင့်အသက်ရှင်ရတာ။နားလေပါစေနော်။တန်ရှင်တော်ဝိညာဉ်တော်အလင်းပေးပါစေ။တင့်အမှုတော်ဆောင်ကိုထောက်ပံ့ပါအထူးသဖြင့်ပင်းကြီးတဲ့အမှုတော်ဆောင်တွေကိုပြောတာမဟုတ်ဘူးအထူးသဖြင့်အဲ့ဒီပါလေကလေးကချီအမှုတော်ဆောင်တွေကိုပြောတာမဟုတ်ဘူးအထူးသဖြင့်ငွေမက်နေတဲ့အမှုတော်ဆောင်တွေပြောတာမဟုတ်ဘူးတန်ရှင်တော်ဝိညာဉ်တော်ကတင့်ထဲမှာရှိတယ်တင့်ကိုတူထိတယ်လေဖျားပေးတဲ့ဉာဏ်ပညာတင့်ကောင်းမှရှိရလေဘယ်သူဘယ်ဝါတွေကဆွမ်းဆွမ်းတမန်လုပ်နေတဲ့သူတွေလဲတင်မြင်တာပဲအဲ့ဒီလူတွေကိုထောက်ပံ့တတ်ဖို့အင်မတန်ရည်ကြီးတယ်နောက်ပြီးတော့မှတကယ်ခက်နဲ့တောတောင်ရည်မြေချမချလူသူမတိတဲ့နေရာမှာအမှုတော်ဆောင်နေတဲ့သူတွေလဲရှာပြီးတော့မှထောက်ပံ့ဖို့အင်မတန်ရည်ကြီးတယ်တန်ရှင်တော်ဝိညာဉ်တော်အလင်းပေးပါစေနော်ဆုတောင်းရအောင်ယေရှုတင်တဲ့ကိုတော့ဒီကနေ့မနေ့မှလည်းအမှုတော်ဆောင်တွေကိုထောက်ပံ့တတ်ဖို့ရန်အတွက်ကျွန်တော်တို့ခွန်အားပေးတယ်ကျွန်တော်တို့ကိုယ်တိုင်လည်းအမှုတော်မြတ်မှာပါဝင်တယ်လို့တခြားလိုအပ်နေတဲ့အမှုတော်ဆောင်တွေလည်းထောက်ပံ့နိုင်တော့သူများဖြစ်စေပါအခုနားထောင်နေတဲ့သူတွေကိုလည်းအမှုတော်ဆောင်တွေကိုတစ်ဖက်တစ်လမ်းကနေအတောင့်တနေရာကနေထောက်ပံ့နိုင်တော့သူများဖြစ်ဖို့ရန်ခွန်အားပေးပါမိကြောင်းကယ်တင်ပိုင်ရှင်ယေရှုခရစ်တော်နာမအားဖြင့်ဆုတောင်းပါ၏ဖခင်အာမင်အရောက်ချင်းစီတိုင်းကိုဖျားရှင်ကောင်းချီးပေးပါစေ။